2018ခုနှစ်အတွင်းမြန်မာစီးပွားရေးအခြေအနေတွေဟာရေတိုစီးပွားရေးအကြက်တန်းနဲ့ငွေလဲနှုန်းမတည်ငြိမ်တာတွေရှိပေမဲ့အနာဂတ်အတွက်အလားအလာကောင်းတွေတည်ဆောက်နိုင်ခဲ့တယ်လို့စီးပွားရေးကြွမ်းကျင်သူတွေနဲ့လုပ်ငန်းရှင်တွေကသုံးသပ်ပါတယ်။ပြဖြိုးကျော်တင်ဆက်ထားပါတယ်ရှင်။ငွေလဲနှုန်းဈေးကစားလို့အရေးယူတာတွေဘူဘန်ကဒေါ်လာဈေးတည်ငြိမ်စေဖို့ဈေးကွက်ထဲကိုဒေါ်လာ32သန်းမှဝယ်ယူခဲ့တာတွေဟာ2018ခုနှစ်အတွင်းမှာထူးခြားတဲ့ဖြစ်စဉ်တွေပါ။နှစ်ဆန်းပိုင်းကတည်းကမတည်ငြိမ်တဲ့ဒေါ်လာဈေးဟာနိုဝင်ဘာလအလောက်မှာစံချိန်တွေမြင့်တက်ခဲ့ပြီးတော့ဒေါ်လာကို1600ကျော်အထိရောက်ရှိသွားပါတယ်။နောက်ပိုင်းမှာတော့တဖြည်းဖြည်းပြန်ကျခဲ့ပြီးပေမဲ့အရင်ဈေးကိုပြန်မရောက်ခဲ့ပါဘူး။အဲ့ဒီလိုချိန်နေမှာရွှေဈေးတွေလည်းတက်နေတာကြောင့်ရောင်းဝယ်ပါတဲ့နှစ်တတိကိုကြုံခဲ့တယ်လို့ရွှေလုပ်ငန်းရှင်တို့ကအခုလိုပြောပါတယ်။ဈေးကစားတဲ့လူတွေကိုဖန်ဆီထိန်းသိမ်းတာတွေအရေးယူတာတွေဖြစ်ခဲ့တယ်ထူးထူးခြားခြားပေါ့နော်။မဖြစ်တာလည်းနှစ်ပေါင်းတော့ကြာနေပါပြီ။အဲထူးထူးခြားခြားဖြစ်ခဲ့တယ်။နောက်နှစ်တွေတော့ဖြစ်စရာမရှိတော့ပါဘူး။ဒီလိုမျိုးဖြစ်သွားတယ်ဆိုတော့လည်းနောက်လည်းဘယ်သူမှလည်းသိမလုပ်ရတော့ဘူးလေ။ရောင်းဝယ်ရတော့ရွှေရောင်းဝယ်ရတော့ဟိုးအရင်တော့လို့တော့မကောင်းတော့ဘူးပေါ့ဗျာ။ရွှေသေး၄-၅သိန်းခက်ကလို့တော့မကောင်းတော့ဘူးပေါ့။အဲအဓိကကတော့ရွှေသေးတက်တာအကြောင်းကတော့အဓိကမဟုတ်ပါဘူး။အဓိကကတော့လူတွေစီးပွားရေးမကောင်းကြသေးဘူးပေါ့။အဲ့တော့လူတွေစီးပွားရေးကောင်းလာရင်တော့ရွှေတွေရောင်းဝယ်ပြန်ကောင်းလာရင်တော့အလုပ်လုပ်လို့ပိုကောင်းတာပေါ့နော်။မြန်မာနိုင်ငံမှာစီးပွားရေးတုံ့ဆိုင်မှုနဲ့တူအင်ချမ်းမြေဈေးကွက်ဟာလည်း2018တနည်းပတ်လုံးအရောင်းဝယ်ရည်အေးနေခဲ့တာပါငွေလဲနှုန်း$1ကိုကျပ်ငွေ1600ကျော်တဲ့အထိစံချိန်တွေမြင့်တက်သွားတဲ့နောက်ဆက်တွဲအနေနဲ့ဘဏ်အပ်ငွေတွေဟာအင်ချမ်းမြေတဲကိုပြန်လည်ဝင်ရောက်လာတယ်လို့အင်ချမ်းမြေလုပ်ငန်းရှင်တို့ကပြောပါတယ်သူတွေဘဏ်ဒီမှာစုဆောင်ထားတဲ့ပတ်စံတွေငွေကြေးတွေကိုကျွန်တော်ထုတ်ယူပြီးတော့ကျွန်တော်အင်ချမ်းမြေဘက်မှာပြန်လည်ပြီးတော့ဒီရင်းနှီးမြှုပ်နှံမှုတွေဝယ်ယူမှုတွေကျွန်တော်လုပ်လာကြတော့ကျွန်တော်တွေ့ရတယ်အဲ့ဒါကောဒီနှစ်ကုန်2018နှစ်ကုန်လောက်မှာကျွန်တော်တို့ဖြစ်သွားခဲ့တဲ့အခြေအနေပေါ့နော်အဲ့တော့2019နဲ့2018နဲ့ရှင်းလိုက်မယ်ဆိုရင်တော့ဟိုဒီနှစ်ကုန်ပိုင်းလောက်မှာဆိုရင်တော့ကျွန်တော်တို့အယောင်းဝယ်အားဖြင့်ဟို15ရက်လောက်လောက်အထိပေါ့နော်10ရက်လောက်လောက်နေပြီး15ရက်လောက်လောက်အထိကျွန်တော်တို့ဟိုတိုးတက်လာခဲ့ရလို့ကျွန်တော်ခံမှန်းလို့ရပါတယ်နှစ်စဉ်ဘတ်ဂျက်လူငွေရှော့ချနိုင်မှုစူးစမ်းနေတာကြောင့်2018ထဲမှာဘတ်ဂျက်လူငွေရော့ချလာပြီးမဲ့ကုန်သွယ်ရေးလူငွေကတော့ပို့ကုန်လူငွေပြနေသေးပါပဲအဲ့ဒီမှာတော့ကျွန်တော်တို့ကဟိုကျိုးပြီးတော့ဒါအားလုံးနဲ့သိပြီးသားပါကျွန်တော်တို့ကတော့အဲ့ export နေ import များအဲ့တော့ကျွန်တော်တို့ရဲ့ budget တစ်ဖက် budget ကတစ်ဖက်စစ်ကြည့်ပါတော့ကျွန်တော်တို့က export နားဘူးလေတော်တော်လေးကျိုးပါဆောင်ကိုလည်းနေရတိုက်တွန်းနေရတာဖြစ်ပါတယ်အစိုးရက August လမှာ company ဥပဒေသစ်တွေဒီဇင်ဘာလမှာရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနသစ်တွေနဲ့နိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေကိုဆွဲဆောင်နိုင်အောင်ကြိုးပမ်းနေပါတယ်တစ်ဆက်ထဲမှာလည်းဘ ഹു ဘန်ကနိုင်ငံတကာဘဏ်တွေကိုပြည်တွင်းမှာလောက်ကန်ခွင့်ပြုခဲ့ပြီးတော့ပြည်တွင်းဒေါ်လာရှားပါးလာတာကိုကျင်းမြောင်းအောင်ကြိုးပမ်းလာပါတယ်အဲ့ဒါတွေအပြင်ထွေအုပ်လိုဌာနတွေရဲ့အစိုးရငွေတိုက်စာချုပ်တွေကိုရောင်းချပြီးနိုင်ငံတကာချင်းငွေတွေအလွယ်တကူရရှိနိုင်မဲ့အစီအစဉ်တွေလိုအပ်တယ်လို့ပညာရှင်တဦးကဆိုပါတယ်နိုင်ငံခြားဘဏ်ကြီးများကအစိုးရငွေတိုက်စာချုပ်တွေကိုဝယ်မယ်ဝယ်ပြီးတော့နှစ်ကာလရှည်ကြာစွာဆိုင်းငံ့ကာလထားတဲ့အချိန်ခါမှာပြပနိုင်ငံသားသုံးငွေကိုပြည်တွင်းမှာလှည့်လည်ပြီးတော့ဖွံ့ဖြိုးရေးလုပ်ငန်းတွေမှာသုံးဆောင်လဲအသုံးပြုမယ်ဆိုရင်တဦးကြဝင်ငွေလဲတက်လာမယ်ဒေါ်လာဈေးနှုန်းတွေဟာလဲမြန်မာငွေနဲ့ပြန်ပြီးတော့တန်ဖိုးရှိရှိအဆင့်တန်းမြင့်နဲ့မြန်မာငွေကြေးဈေးနှုန်းကိုဖန်တီးပေးနိုင်မယ်ဒီဇင်ဘာလကုန်မှာဖြစ်ပေါ်ခဲ့တဲ့ပြည်တွင်းငြိမ်းချမ်းရေးနိုင်ငံရေးနဲ့စီးပွားရေးခြေတွေဟာ2019ခုနှစ်အတွက်မျှော်လင့်စရာသတင်းတွေဖြစ်လာခဲ့ပါတယ်2018ခုနှစ်တစ်ခုလုံးမှာစီးပွားရေးတုံ့ဆိုင်နေကွင်းနေပေမဲ့အရေးပါတဲ့စီးပွားရေးဆိုင်ရာမူဝါဒတွေချမှတ်နိုင်ခဲ့ပါတယ်။ဒါကြောင့်ကမ္ဘာ့ဘဏ်ဟင်းရဲ့နောက်ဆုံးထုတ်ပြန်တဲ့အစီရင်ခံစာမှာစီးပွားရေးတိုးတက်မှုနှုန်းကို 6.6 ရာခိုင်နှုန်းနဲ့ဆက်လက်ဖော်ပြခဲ့ပြီးတော့ရည်ရှိအတွက်လည်းအကောင်းမြင်မှုတွေရှိနေပါတယ်။နောက်နေ့ညနာချက်ကတော့အမေရိကန်ဒေါ်လာ 5.8 ဘီလီယံပေါ့။တန်ပေါင်း 9,800 ကျွန်တော်တို့ညီမှန်းထားတယ်ပေါ့။ဒီနေ့လည်း 9,800 ပဲ2018-2019ပေါ့နော်။အဲ့တော့နောက်နေ့ဆိုတော့2019ပေါ့အဲ့တော့ကျွန်တော်တို့ရမန်းကြည့်ဒီ2018မှာအော်တိုဘားစတာပေါ့အော်တိုဘားနိုဝင်ဘာဒီဇင်ဘာ3လ2019တည်းမှာ6လပေါ့အဲ့6လတကူ 5.8 ဘီလီယံအမေရိကန်ဒေါ်လာပေါ့နော်မြန်မာကျပ်ငွေတန်ဖိုးတည်ငြိမ်ခိုင်မာစေဖို့အတွက်အစိုးရအနေနဲ့2019ခုနှစ်ထဲမှာဆက်လက်လှုပ်ဆောင်သွားဖို့ရှိနေပြီးတော့ဈေးကွက်စီးပွားရေးဖော်ဆောင်မှုပုံမပြပြလာမယ်လို့ပညာရှင်တွေကခန့်မှန်းနေကြပါတယ်ကျွန်တော်ပြဖြိုးကျော်ပါခင်ဗျာ